အားလုံးမင်္ဂလာပါ DBS မြန်မာရဲ့ထုံးစံတိုင်း Make Money Money ရနေပြန်နေကြိုဆိုပါရစေဒီဘက်တော့ကျွန်တော်တို့ online ကနေပြီးပတ်စံရှာဖို့ online ကနေပြီး digital business တွေတည်ဆောက်ဖို့အတွက်စိတ်ဝင်စားတဲ့မိတ်ဆွေများအတွက်ကျွန်တော်မြန်မာငွေ3သိန်းအောက်ကနေပြီးတော့မှစပြီးလုပ်လို့ရမယ် business 5ခုအကြောင်းကိုကျွန်တော်ဒီနေ့ပြောပြမှာဖြစ်ပါတယ်ဒီကြောင်းလေးပြောခင်မှာအားလုံးသိပြီးသားဖြစ်တဲ့အတိုင်းပဲကျွန်တော် DBS မြန်မာကနေပြီးတော့မှဒီ online နေငွေရှာတဲ့အကြောင်းတွေ digital business အကြောင်းတွေပြီးရင် make money အကြောင်းတွေပြီးရင်ကျွန်တော်တို့content marketing digital marketing အကြောင်းတွေကိုကျွန်တော်တို့ပုံမှန်တင်ဆက်ပေးနေတာဖြစ်တဲ့အတွက်အားလုံးကျွန်တော်တို့ DBS မြန်မာကို subscribe မလုပ်ရသေးလို့ရှိရင် subscribe လုပ်ခဲ့ပေးပါဒီဗီဒီယိုလေးအဆုံးထိကြည့်ပြီးတော့မှတစ်ခုခုဖို့အတွက်အတွေးတစ်ခုပေါက်တယ်ဆိုလို့ရှိရင်လည်း like လေးပေးခဲ့ပါနော်ပြီးတော့ comment မှာလည်းကျွန်တော်တို့ဆွေးနွေးလို့ရပါတယ် okay အဲ့တော့ဒီဘက်မှာထုံးစံတိုင်းကျွန်တော်တို့ဒီ2021မှာကျွန်တော်တို့စထားတဲ့ကျွန်တော်တို့ထုံးစံလေးအတိုင်းပေါ့နော်အဲ့တော့ဒီဗီဒီယိုလေးမပြောခင်မှာကျွန်တော် online ကနေပြီးတော့မှ passive income လို့ခေါ်တဲ့တို့လိုတစ်ခါပဲအလုပ်လုပ်ပြီးတော့မှနောက်အမြဲတမ်းရနေတဲ့ဝင်ငွေကနေပြီးတော့ဝယ်ထားတဲ့ item တစ်ခုကိုကျွန်တော်ဒီနေ့မိတ်ဆက်ပေးပါမယ်အဲ့ဒါဘာလဲဆိုတော့ကျွန်တော် DJI ကနေအသစ်ထွက်တဲ့ DJI Mobi 4ဖြစ်ပါတယ် DJI Mobi 4ကတော့ Osmo Mobi ပေါ့နော်အခုတော့ Osmo ကိုဖြုတ်လိုက်တယ်ဆိုရင် Mobi ဖြစ်သွားတာပေါ့နော်အဲ့တော့ဒီကောင်ကဘာလဲဆိုလို့ရှိရင်ခုနကဒီဖုန်းလေးနဲ့ကျွန်တော်တို့ဒီmount လုပ်တယ်ကျွန်တော်တို့ဒီဖုန်းနဲ့ mount လုပ်တယ်ကျွန်တော်တို့ gimbal လို့ခေါ်တယ်ဆိုတော့ဒီကောင်ကကျတော့ဘာလဲဆိုလို့ရှိရင်ကျွန်တော်ဖုန်းလေးထားပြီးတော့မှသူ Bluetooth နဲ့ပေါ့နော်တော်တော်လေးကောင်းတယ်ဒီမှာတွေ့လားကျွန်တော်ဒီမှာလုံးဝ stabilize ဖြစ်တယ် stabilize ဖြစ်အောင်သူကလုပ်ပေးတယ်ဒီလိုလှည့်လိုက်လို့ရှိရင်ဒီလိုသွားတယ်ပြီးတော့ရှင်ဒီမှာလက်ချက်နှိပ်လိုက်လို့ရှိရင်ဒီလိုလှည့်ပေးတယ်အဲ့လိုမျိုးပေါ့ဗျာ feature တွေစုံပဲအဲ့တော့ဈေးနှုန်းကကျွန်တော်ဘယ်လောက်ရှိမလဲဆိုရင်ကျွန်တော် comment ကြီးဈေးနှုန်း3,9800ကျွန်တော်ဝယ်တော့အခုလည်းအဲ့ဈေးပဲနေထင်ပါတယ်เนาะဆိုတော့အဲ့ဈေးလေးနဲ့ကျွန်တော်တို့ဝယ်လို့ရတယ်အဲ့တော့ဒီဟာကိုကျွန်တော်ဝယ်ထားတာဒီကျွန်တော်တို့ကျွန်တော်ရဲ့ဒီ vlog တွေပါဒီမှာသုံးဖို့နဲ့နောက်ကျွန်တော် studio ပြောင်းတဲ့အခါကျလို့ရှိရင်ပုံစံပြောင်းရိုက်ဖို့ပေါ့เนาะကျွန်တော်ဝယ်ထားတာဖြစ်တယ်အဲ့တော့ဒီနေ့ကတော့ဒါလေးကိုကျွန်တော်မိတ်ဆက်ပေးချင်ပါတယ်ကျွန်တော် DBS ကနေနောက်စဉ်းစားနေရတဲ့ခုကဒီကျွန်တော် big money အစီအစဉ်မဟုတ်တဲ့တခြားအစီအစဉ်တွေမှာပေါ့နော်ဒီကျွန်တော်တို့ဗီဒီယိုရိုက်ဖို့အတွက် gear တွေ tools တွေနောက်ကျွန်တော်တို့သုံးတဲ့ software တွေ computer တွေပစ္စည်းတွေ gear အကုန်လုံးပေါ့နော်ကျွန်တော် review လုပ်ပေးမယ်ပြီးရင် tutorial သဘောမျိုးတွေကျွန်တော်လုပ်ပေးဖို့ကျွန်တော်လည်းကျွန်တော်စီစဉ်နေပါတယ်ဒါကနောက် video series တစ်ခုအနေနဲ့လာမှာပေါ့နော်ဆိုတော့အဲ့ဒါကတော့ကျွန်တော်တို့ကျွန်တော် studio ပြောင်းဖို့အခုဒီတစ်ပတ်ရှေ့တစ်ပတ်ဆိုကျွန်တော်ပြောင်းတော့ပြီပေါ့နော်အဲ့တော့ပြောင်းပြီးတဲ့အချိန်ကြာတော့မှာပဲကျွန်တော်တို့တော့ပြစ်မှာပေါ့နော်အဲ့တော့အခုလောလောဆယ်တော့ကျွန်တော်ရဲ့ဒီအခုဒီနေ့တင်ဆက်မဲ့အကြောင်းအရာကိုဒီခုနက Osmo လေးနဲ့ကျွန်တော်တို့ဆက်ပြီးတော့ကျွန်တော်ရိုက်ပြီးတော့တင်ဆက်ပေးပါမယ်အဲ့တော့ကြည့်အောင် Okay အဲ့တော့ဒါကကျွန်တော်ခုနက gimbal လေးနဲ့သုံးနေတာဖြစ်ပါတယ်တော်တော်လေးကောင်းတယ်ဒါဖုန်းကင်မရာကြောင့်လည်းပါတာပေါ့ဖုန်းကင်မရာတော်တော်ကောင်းတယ်လို့မှပါတယ်ဆိုတော့ဒါလည်းကျွန်တော်ဒီ stabilize လုပ်ပြီးတော့ဒီမှာခုနက gimbal မှာတင်ပြီးတော့ကျွန်တော်ရိုက်ပြီးပြောနေတာပေါ့နော် Okay အဲ့တော့ကျွန်တော်စလိုက်ရအောင်ကျွန်တော်စီစဉ်ပထမဦးဆုံးကျွန်တော်တို့ဒီမြန်မာငွေ3သိန်းအောက်ပဲကြာမယ်မြန်မာငွေ3သိန်းအောက်နဲ့စလို့ရတဲ့ပထမဦးဆုံး online business ကဘာလဲဆိုလို့ရှိရင် social media management agency ဖြစ်ပါတယ်social media management agency ဆိုတာကဘယ်လိုမျိုးလဲဆိုတော့အခုဆိုလို့ရှိရင်ကျွန်တော် social media တွေရှိတယ် Facebook ရှိတယ် Instagram ရှိတယ်ကျွန်တော်နိုင်ငံမှာ Facebook Instagram TikTok ပေါ့နော် LinkedIn ဒါတွေသုံးကြရတယ်ပေါ့နော်အဲ social media တွေကို manage လုပ်ပေးတဲ့ agency ပုံစံမျိုးပေါ့နော်အဲ့တော့small business တွေရှိတယ်အခုဆိုလို့ရှိရင်အားလုံးသိပြီးသားဖြစ်တဲ့အတိုင်းပဲဒီ COVID-19 ဖြစ်လာတဲ့အချိန်မှာတော်တော်များများ online ကိုတက်မှအဆင်ပြေမဲ့ဖြစ်လာတာပေါ့နော်အဲ့တော့အဲ့ business တွေကို online ကိုတက်ဖို့အတွက်ကူညီပေးတဲ့အနေနဲ့ကျွန်တော်တို့ဒီmanage လုပ်ပေးတဲ့ agency အမျိုးအစားပေါ့နော်အဲ့ဒါမျိုးတွေကျွန်တော် social media agency တို့ကျွန်တော်တို့ခေါ်တာပေါ့အဲ့တော့တယောက်တည်းလည်းစလို့ရတယ်နောက် team တစ်ခုအနေနဲ့လည်းစလို့ရတယ်အဓိကဘာတွေကျွန်တော်တို့သိဖို့လိုမယ်ဆိုလို့ရှိရင်ဒီဟို Facebook page ခိုင်းပြီးမှဆိုလို့ရှိရင် Facebook page အကြောင်းတွေသိဖို့လိုမယ် post တွေပါရေးတာတွေသိဖို့လိုမယ်တကယ်လို့ကိုက content တွေပါဖန်တီးတဲ့အခါမှာ design တွေပါဆွဲပေးနိုင်တယ်ဆိုရင်ပိုကောင်းတာပေါ့နော်ပြီးရင် Facebook ကနေ boost တွေပါလုပ်ပေးတာကျွန်တော် media ဘိုင်း advertising run ပေးရတယ်သိဖို့လိုတယ်ပေါ့နော်ဆိုတော့အဲ့ဒါတွေကိုသိပြီဆိုလို့ရှိရင်အဲ့ဒါနဲ့ကျွန်တော် freelance business အနေနဲ့ solo business အနေနဲ့ကျွန်တော်တို့စလို့ရတာပေါ့နော်အဲ့တော့အဓိကလိုအပ်တာကတော့ဘာတွေလိုအပ်မလဲဆိုလို့ရှိရင်ခုနကပြောတဲ့ဒီ scale တွေလိုမယ်ပြီးတဲ့အခါကျလို့ရှိရင်စပြီးတော့မှကိုယ့်ရဲ့ကို business ကို promote လုပ်ဖို့လုပ်မယ်ပေါ့နော်အဲ့တော့ business ဒီ social media management agency ဖြစ်ပါတယ်
number 2 business ကကျတော့ content service ဆိုတာကျတော့ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီခုနက social media နဲ့တူတယ်ဒါပေမဲ့သူက page ကို manage လုပ်တာတွေကျွန်တော်တို့မပါတော့ဘူးအဓိကကဘာလဲဆိုလို့ရှိရင် copy တွေရေးပေးမယ်စာတွေရေးပေးမယ်ပြီး design တွေဆွဲပေးမယ်content တွေဖန်တီးပေးမယ် content strategy ဆွဲပေးမယ် content calendar ထုတ်ပေးမယ်အဲ့လိုမျိုးဟာမျိုးပြောတာပေါ့နော်အဲ့တော့content တွေဖန်တီးတဲ့ဒီစာရေးတဲ့ content writing copywriting ကိုရတယ်ဆိုလို့ရှိရင်ဒီ business လေးကိုစလုပ်လို့ရတယ်ပြီးရင်ကိုက design တွေပါတယ်ပဲရတယ်ဆိုလို့ရှိရင်ပိုပြီးကောင်းတယ်အဲ့ဒါဟိုမှာထပ်ပြီးတော့ပိုကောင်းခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ photo shoot သူ့ရဲ့ product တွေကို game တွေထပ်ဖို့ရိုက်ပေးတဲ့ service မျိုးတွေထပ်ပေါင်းလို့ရတယ် design ထပ်ပေါင်းလို့ရတယ် video ကျွန်တော်တို့ video short video လေးတွေလုပ်ပေးလို့ရတယ် corporate video တွေရိုက်ပေးတဲ့ service တွေလုပ်လို့ရတယ်အဲ့တော့ကိုမှာ scale ရှိရင်ရှိသလောက်ကိုအဆက်အသွယ်ရှိရင်ရှိသလောက်ကျွန်တော်တို့ဒါကိုစလို့ရတယ်ပေါ့နော်ဒါဒီ content service business ဖြစ်ပါတယ်သူလည်းတယောက်တည်းစလို့ရတယ်ကိုယ့်ရဲ့ team တစ်ခုရှိလာပြီဆို team နဲ့လည်းကျွန်တော်တို့ပေါင်းလို့ရတယ်ပြီးရင်ကျွန်တော်တို့ဒီငွေကြေးလဲအစပိုင်းမှာအများကြီးမကုန်သေးဘူးနောက်ပိုင်း heavy ကြော်ညာရင်တော့ပိုကုန်လာမှာပေါ့နော်အခုအစပိုင်းမှာမကုန်ဘူးသူလည်းအခုစမယ်ဆိုရင်တိန်းငွေကြေးတစ်သိန်းအောက်မှာစလို့ရတဲ့ business တစ်ခုဖြစ်ပါတယ်နံပါတ် 3ကကျတော့ခုနကဟာရင်းနဲ့ဆင်တယ် photo video နဲ့အသံ service တွေအဲ့တော့ကျွန်တော်တို့ဟုတ်ပြီကိုက Facebook page လည်းမကိုင်ချင်ဘူး boost တွေပိုင်းလည်းလုပ်မပေးချင်ဘူး content တွေလည်းရေးမပေးချင်ဘူးဆိုရင်လည်း design only ပဲကျွန်တော်တို့လုပ်လို့ရတဲ့ service မျိုးလုပ်လို့ရတယ်နော် design only service တွေရှိတယ်ပြီးတဲ့အခါကျလို့ရှိရင် photo shoot ဆိုလည်း photo shoot ကြီးပဲကျွန်တော်တို့ shoot live လုပ်ပေးတဲ့ service မျိုးရှိတယ်ခုနောက်ပိုင်းကျွန်တော်တို့ live လွှင့်ပေးလာတဲ့ service မျိုးလည်းရှိတယ်ဥပမာကျွန်တော်က live လွှင့်ရောင်းမယ်ပစ္စည်းရှိမယ်ဒီကိုမှာကကျွန်တော်တို့ဒီ camera တွေနောက်ပြီး equipment တွေရှိမယ်အဲ့ဒါတွေယူလာပြီးတော့မှသေချာချိန်ပြီးတော့မှကိုကရောင်းကျွန်တော်ရိုက်ပေးမယ်ဆိုပြီးတော့အဲ့လိုမျိုးနိုင်နဲ့ charge လုပ်ပြီး live လွှင့်ပေးတဲ့ service မျိုးလုပ်လို့ရတာပဲနောက်ပိုင်းလုပ်လို့ရတယ်လဲဆိုလို့ရှိရင်အဲ့ဒီဟာကိုမှကျွန်တော်တို့ဒီကို live လွှင့်ပေးမဲ့လူကိုပါခေါ်လာတာစကားပြောဆိုတော်တော်လည်းရှိရတယ်ကောင်မလေးတယောက်ကိုခေါ်လာပြီးတော့သူက live လွှင့်ပြီးရောင်းပေးပေါ့ဗျာကိုကရိုက်ပေးအဲ့လိုမျိုးတွေလည်းပူပေါင်းလုပ်လို့ရတယ်ကိုမှတကယ်ချင်းမိတ်ဆွေတွေရှိရင်သူပူပေါင်းလုပ်လို့ရတယ်နောက်ပြီးတော့လို့ရှိရင် video ဘိုင်းဆိုလည်းလို့ပဲ videoရိုက်ပေးလို့ရတယ်နောက် video editing လုပ်ပေးလို့ရတယ်ကိုမရိုက်တတ်ဖို့ editing လုပ်ပေးလို့ရတယ်ဒါမှမဟုတ် online မှာ animation video လေးတွေအခုကျွန်တော်တို့ဖန်တီးပြီးတော့မှရောင်းကြတာရှိတယ် animation video လေးလည်းလုပ်ပေးလို့ရတယ်နောက်ဆုံးကျွန်တော်တို့ဒီ video တွေဆက်ပြီးတော့မှအခုကျွန်တော်တို့ YouTube channel တွေမှာကျွန်တော်တို့လုပ်ကြရလေကျွန်တော်တို့ထူးဆန်းထွေလာအကြောင်းတွေနောက်ပြီးရင်ကျွန်တော်တို့ဒီထားပါတော့တရေအကြောင်းတွေလူသမားအကြောင်းတွေ knowledge တွေအဲ့ဒါမျိုးတွေ video လေးလုပ်တယ်အဲ့ဒီ video လေးတွေမှာလည်းကျွန်တော်တို့ဖြတ်ဆက် editor အနေနဲ့ကျွန်တော်တို့လုပ်ပေးလို့ရတယ်နော်အဲ့တော့ဒါဒီလေကျွန်တော်အခုစလို့ရတဲ့ business တစ်ခုပဲနောက်အတန်ပိုင်းမှာဆိုလို့ရှိရင်လည်းဟိုမှာတရှင်း music တီးလုံးတွေတီးပြီးတော့ online မှာတင်ရောင်းတာမျိုးဒါမှမဟုတ်လို့ရှိရင်အခုမြန်မာနိုင်ငံမှာပဲဆိုရင် voice over အတန်လေကျွန်တော်ခုနကပြောတဲ့ YouTube video မှာနောက်ကနေအတန်လှုပ်ပေးတဲ့အတန်ပြောပေးတဲ့ service မျိုးလည်းလုပ်လို့ရတယ်နော်အဲ့ဒါလေးတွေလည်းမစိုးအဲ့တော့ဒါဒီphoto video နဲ့ sound service တွေဖြစ်တယ်။ Okay ကျွန်တော်ခဏကပြောခဲ့တယ်ကျွန်တော်တို့ဒီ business 3ခုပေါ့နော်အဲ့3ခုတစ်လုံးကိုကျွန်တော်စဖို့တဲ့ပိုင်းလို့မလဲပေါ့နော်အဲ့တော့အဓိကကျွန်တော်တို့လိုပါ Facebook page ခုတော့လို့ကျွန်တော်တို့ရဲ့ business အတွက် Facebook page တစ်ခုလို့အဲ့မှာကျွန်တော်တို့ကကိုယ့်ရဲ့ package တွေကိုယ့်ရဲ့ service တွေကိုတင်ပြီးတော့ရောင်းလို့ရပါပေါ့နော်အဲ့ Facebook page တစ်ခုလို့မယ် Facebook page မှာကျွန်တော်တို့ logo တွေနောက် cover တွေပါပြီးတော့တေချာကျွန်တော်တို့ဆွဲထားဖို့လိုတာပေါ့နော်အဲ့လေးတစ်ခုလို့မယ်ပြီးရင်ကိုပေးမဲ့ service ရဲ့ skill တွေလို့မယ်ကိုက social media management ခုနက Facebook page ကိုတိုင်းပြီးမှဆိုလို့ရှိရင်Facebook page အကြောင်းတွေကျွန်တော်တို့သိရမယ် technical တွေသိရမယ် post တင်ဖို့တွေသိရမယ်ပြီးရင် boost လုပ်ပေးဖို့တွေသိရမယ် media ဘိုင်းတွေသိရမယ်နောက် content ရင်းနှီးတွေသိရမယ်ဒါမျိုးတွေသိရမှာပေါ့နော်နောက်က content service ကျွန်တော်တို့လုပ်မယ်ဆိုလို့ရှိရင် content writing copywriting ပြီးရင်နောက် design ဆို design ပေးမယ်ဆို design လိုအပ်တာတွေအကုန်ပြီးရင်နောက် video ဆို video ပေါ့နော်အသက်ဆိုအသက်အဲ့လိုမျိုးလိုအပ်တဲ့ skill တွေရောရှိဖို့လိုရပေါ့အဲ့တော့ကျွန်တော်တို့ skill ကိုဘယ်လိုဖြစ်လို့ရလဲဆို YouTube ကနေပြီးတော့လည်းအခမဲ့ကျွန်တော်တို့လမ်းလုပ်လို့ရတယ်ကိုအင်္ဂလိပ်စာနည်းနည်းအဆင်ပြေတယ်နားထောင်လို့ရတယ်ဆို YouTube မှာဗန်နေနဲ့တင်ပေးနေတဲ့လူတွေအများကြီးရှိတယ်တကယ်လို့အဲ့ဒါကိုမှကိုကဒီကိုယ်နိုင်ငံနဲ့ကြိုက်တဲ့မြန်မာနဲ့ကြိုက်တဲ့ဟာမျိုးတင်ကျင်တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့တင်တဲ့နေပါတက်လို့ရတယ်ကျွန်တော်စီမှာလည်းတင်တဲ့နေရှိတယ်ကြားလူတွေစီမှာတက်လို့ရတယ်ဘယ်မှာပဲတက်ပါအဓိကကို skill ပြည့်ဖို့ပဲလိုအပ်တာပေါ့နော်ဆိုတော့အဲ့ဒါလေးကျွန်တော်တို့လိုမယ်ပြီးရင်တော့ content တွေကျွန်တော်တို့ပုံမှန်ဖန်တီးနေဖို့လိုမယ်အဲ့တော့ကိုက social media service ရောင်းမယ် social media အကြောင်း content တွေပုံမှန်တင်နေတာမျိုးကျွန်တော်တို့လုပ်နေရတယ်ပေါ့နော်အဓိက content တွေတင်ပြီးတော့ကိုယ်ကိုလူသိလာတော့မှကိုယ်လူတွေကကို service ကိုအကြမှာပေါ့နော်ဆိုတော့အဲ့လိုမျိုးcontent တွေပုံမှန်ဖန်တီးပြီးတော့တင်နေဖို့ကို Facebook page ကိုအသက်ဝင်အောင်လုပ်နေဖို့ပေါ့နော်ဒါလေးလိုမယ်ဒီ Facebook page ကနေပြီးတော့ post တွေကိုကျွန်တော်တို့ boost လုပ်ဖို့လိုမယ်အဲ့တော့အားလုံးတက်လိုက်တဲ့အခါမှာအခုစမယ်ဆိုလို့ရှိရင်3အောက်နဲ့ကျွန်တော်တို့စလို့ရတယ် fan နေပါတယ်မတက်ဖက်နဲ့ YouTube ပဲလမ်းလုံးမယ်ဆိုလို့ရှိရင် skill ဖြည့်ဖို့အတွက်က
cost က0အဲ့ training တွေတက်တယ်ဆိုလို့ရှိရင်တော့ကျွန်တော်အများဆုံးတနန်းကြီးကို9000ထက်ကျွန်တော်ပုံမသုံးစေချင်ဘူးတနန်းကြီးအခု9000အောက်မှာနေမယ်လမ်းလုံးလို့ရတဲ့ဟာအများကြီးဖြစ်နေပါပြီเนาะအဲ့တော့အဲ့ဒါလေးကိုကျွန်တော်တို့လမ်းလုံးစေချင်တယ်ပြီးတဲ့အခါမှာဘူးဆိုဖို့တက်ကိုပတ်စံ9000လောက်ကိုစပြီး initial ကျွန်တော်ဆက်လုပ်ထားမယ်ပေါ့နော်အဲ့တော့ပြီးတော့လို့ရှိရင်ကျွန်တော်တို့ဒီငွေမကုန်မဲနဲ့ကျွန်တော်တို့ဒီ service ကိုစလို့ရမယ်ဒီ business တွေကိုစလို့ရမယ်အားတွေကိုလည်းကျွန်တော်နောက်ဆုံးမှာပြောပြပါအောင်เนาะ okay အဲ့တော့ number 4ကျွန်တော်တို့business ပေါ့နော်အဲ့တော့၄ခုမြောက် business ကကြတော့ဘာဖြစ်မလဲဆိုလို့ရှိရင် freelance service အဲ့ freelance service ဆိုအပေါ်မှာကျွန်တော်ပြောခဲ့တဲ့ဟာတွေအပြင်ဟိုမှာကိုက coding web development ရလား coding ရေးတတ်သလားเนาะဒါမှမဟုတ်လို့ရှိရင်ကျွန်တော် translation ရသလားเนาะကျွန်တော် translate လုပ်တယ်လားနောက်ပြီးလို့ရှိရင်ခုနကပြောတဲ့ဒီကျွန်တော်တို့အပေါ်မှာကျွန်တော်ပြောခဲ့တဲ့ service တွေအကုန်လုံးကျွန်တော်တို့အဆင်ပြေသလားအဲ့လိုမျိုးဟာမျိုးတွေအကုန်လုံး freelance အနေနဲ့ကျွန်တော်လုပ်လို့ရတယ် freelance လုပ်တာကကြတော့ကျွန်တော်တို့အဓိက freelance platform တွေကျွန်တော်တို့ရှိတယ်ဥပမာကျွန်တော်ပြောခဲ့မှုတဲ့ဒီမြန်မာနိုင်ငံကနေဝင်ငွေရှာလို့ရတဲ့website ၄ခုဆိုတာလေကျွန်တော်အပေါ်မှာ link နေပေးပါမယ်အဲ့မှာဆိုရင်ကျွန်တော်တို့ဒီချိတ်ဆက်တို့ဘာလို့လို့မျိုး freelance platform တွေရှိတယ်ပေါ့နော်အဲ့ဒီ freelance platform တွေကနေတော့ပြီးတော့မှ freelance အလုပ်တွေရှာလို့ရတယ် freelance business တစ်ခုကိုစလို့ရတယ်အဲ့တော့ freelance business ကိုစပြီးတော့မှကိုကိုရိုင်းနဲ့ freelance business လုပ်မယ်ဆိုလို့ရှိရင်လည်း freelance တယောက်တည်းအနေနဲ့လုပ်လို့ရတယ်နောက်တဖြည်းဖြည်းနဲ့ကျွန်တော်တို့လူတွေပွားလာလို့ရတာပေါ့နော်ဒါဒီလေ business တစ်ခုဖြစ်လာတယ်တသိန်းအောင်နဲ့ကျွန်တော်တို့စလို့ရတယ်ပေါ့နော်အဲ့တော့သူ့မှာတော့ကျွန်တော်ခုနကပြောခဲ့တဲ့ဒီ skill တွေသူကိုပေးမဲ့ freelance ပေးမဲ့ skill တွေပေါ့နော်အဲ့ဒါတွေအပြင်ကိုဘာတွေလုပ်မလဲဆိုလို့ရှိရင်ဟို time management project management တွေဒါတွေလုပ်မယ် communication တွေကျွန်တော်လည်းဒီ freelance client နဲ့စကားပြောမဲ့အားတွေလိုလာမယ်အဲ့တော့ channel တော့ကျွန်တော် platform တွေကနေအားလုံးဝန်ဆောင်မှုပေးပါတယ်เนาะအဲ့တော့အရင်ကစိတ်ပူကြမလို့အဓိကတော့ကျွန်တော်တို့ project တစ်ခုကိုက freelance အနေနဲ့ရှောက်လိုက်ပြီဆိုလို့ရှိရင်ကိုယ်ကိုရွေးချယ်ခြင်းခံရဖို့တော့ကိုကအရှိမportfolio ကောင်းကောင်းပြနိုင်မှုတွေကျွန်တော်တို့ data ရေးထားဖို့ဒါတွေတော့လိုတာပေါ့နော်ဒါတော့ဒီသေးပေါ့နော်ဆိုတော့ဒါဒီ freelance business ကျွန်တော်တို့စလို့ရတယ်freelance business ကခုနက platform မှာမဟုတ်ဘူးကျွန်တော်တို့ freelancer group တွေရှိတယ် Facebook မှာဒါမှမဟုတ်ကိုယ်တိုင်ကိုယ်တကယ်ချင်း basic တွေ freelance အနေနဲ့လုပ်ပေးရင်လည်းရတာပဲနော်ဘယ်လိုမျိုးတော့ရှိတယ် okay နောက်ဆုံးတစ်ခုကျွန်တော်တို့တသိန်းကျပ်အောက်မှာစလို့ရမယ် business နောက်ဆုံးတစ်ခုကတော့ digital products business တစ်ခုဖြစ်ပါတယ်digital products ကိုရောင်းတဲ့ business ပေါ့နော်digital products ကိုရောင်းနေဆိုတော့ကျွန်တော်တို့ဘာရှိလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ ebook တွေရှိမယ်ကျွန်တော်တို့ဒီtemplates တွေရှိမယ်ပြီးရင်အခုလို course တွေကျွန်တော်တို့လုပ်တဲ့ course တွေရှိမယ်သင်တန်းတွေရှိမယ်ကြိုက်တဲ့ကျွန်တော်တို့ digital planner တွေပါရှိမယ် digital products ကိုကျွန်တော်တို့ထုတ်လုပ်ပြီးရောင်းချတာပေါ့နော်အဲ့တော့ digital productsကအဓိကအားသာချက်ကတော့တစ်ခါထုတ်အကြီးကျယ်တစ်ခါထုတ်ပြီးတော့လို့ရှိရင်နောက်ပိုင်းမှာအဲ့ဒါကို upgrade လုပ်နေလို့နေပဲဆက်ပြီးတော့လုပ်သွားလို့ရတယ်ပေါ့နော်ဒါလေးတို့ရဲ့အဓိကအားသာချက်ပြီးရင် production cost တွေမရှိဘူးထုတ်လုပ်တဲ့အချိန်တွေမလိုဘူးအဲ့လိုမျိုးပေါ့နော်အားသာချက်တွေအများကြီးရှိတယ်ကျွန်တော် digital product ကိုအားပေးတယ်ဆိုတော့ digital product လုပ်ဖို့အတွက်ကိုဘယ်လိုလုပ်ရမလဲအဲ့ digital product business တစ်ခုဘယ်လိုစရမလဲဆိုတော့အရင်ဆုံး niche တစ်ခုကိုရွေးပါniche ဆိုတာဗာလဲဆိုလို့ရှိရင်ကိုသွားမဲ့ level တစ်ခုပေါ့ဥပမာကျွန်တော်ဆိုလို့ရှိရင် big money digital business နဲ့ digital marketing ကိုကျွန်တော်ရွေးထားတယ်အဲ့တော့မိတ်ဆွေကဘာကျွမ်းကျင်လဲကိုကျွမ်းကျင်တဲ့ level ကိုရွေးလိုက်ဥပမာကိုက graphic design ကျွမ်းကျင်တယ်ဆို graphic design level ကိုရွေးကိုလည်း passion ရှိရမယ်ကိုလည်းအဲ့ဒါကိုစိတ်ဝင်စားရမယ်အဲ့အတွက်ဈေးကွက်လည်းရှိရမယ်အဲ့လိုမျိုး level တစ်ခုကိုရွေးပေါ့နော်အဲ့တော့ရွေးပြီးတဲ့အခါကျလို့ရှိရင် product တစ်ခုဖန်ပြီးအဲ့ level ထဲမှာလူတွေဘာဖြစ်နေတယ်ဘယ်လိုပြဿနာတွေတက်နေလဲဘယ်လို problem တွေရှိနေလဲဘယ်လိုလိုအပ်ချက်တွေရှိနေလဲအဲ့ဒါကိုဖြေရှင်းပြီးမဲ့ product တစ်ခုကိုဖန်တီးဥပမာကျွန်တော်ဆိုလို့ရှိရင်လူတွေဒီ covid ဖြစ်တဲ့အချိန်မှာ digital marketing ကိုသိဖို့လိုလာတယ် Facebook page တွေပဲဖောင်ဖို့လိုလာတယ်ဒါပေမဲ့မသိကြဘူးအဲ့ဒါကျွန်တော်ကဂျားထဲမှာသူတို့ပြဿနာကိုဖြေရှင်းပေးတယ် Facebook page training ပေါ့နော် Facebook marketing training ကိုကျွန်တော်စလုပ်ခဲ့တယ်ဒါပေါ်ကပြဿနာကိုဝင်ဖြေရှင်းတဲ့ product တစ်ခု digital product တစ်ခုကိုဖန်တီးလိုက်တဲ့သဘောပဲเนาะအဲ့တော့ကိုယ့်ခုနရွေးထားတဲ့ level တွေမှာလူတွေဘာပြဿနာတက်နေလဲဘာတွေဖြစ်နေတယ်လဲဒါတွေကိုကျွန်တော်တို့သိအောင်လုပ်ပြီးတော့မှအဲ့ဒါကိုဖြည့်ရှင်းပေးတဲ့ product ကိုအချိန်ယူပြီးကောင်းကောင်းဖန်တီးပါပြီးရင်တော့ sell the product အဲ့ product ကိုပုံစံမျိုးစုံနဲ့ရောင်းလို့ရပြီကျွန်တော်တို့ website ကနေရောင်းမလား messenger ရောင်းမလားကျွန်တော်တို့ဒီ Facebook group နဲ့ရောင်းမလားဒါမှမဟုတ်လို့ရှိရင် digital ဒီ download ပေးမလားဒါမှမဟုတ် print ပဲထုတ်ပြီးတော့ရောင်းမလားတိုက်တယ်လို့ကျွန်တော်တို့လုပ်လို့ရပြီပေါ့နော်အဲ့တော့ဒါဒီကျွန်တော်တို့ digital product ကိုထုတ်မယ် business တစ်ခုစတင်တာဒါလည်းတစ်သိန်းအောင်မှာစလို့ရတယ်ဘာကြောင့်လဲကိုယ့်ရဲ့ skill ကိုတုံးပြဿနာကိုဖြေရှင်းပေးရတဲ့အတွက်တသိန်းအောက်မှာလေကျွန်တော်တို့အဲ့လိုမျိုး digital business တစ်ခုကစလို့ရတယ်အဲ့တော့အဓိကဘာတွေလိုရမလဲခုနကကျွန်တော်ပြောခဲ့သလိုပဲ digital business တစ်ခု digital product business တစ်ခုစဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ skill လိုမယ်ကိုဘာကျွမ်းကျင်တယ်လဲဆိုကျွမ်းကျင်မှုတစ်ခုလိုမယ်ပြီးရင်အချိန်ပေးရမယ်အချိန်ပေးရမယ်ဆိုတော့
ဒီ digital product ကိုဖန်တီးနေရတဲ့အချိန်ရှိတာကိုအဲ့ဒါကိုပေးရမယ်ပေးပြီးတော့မှအဲ့ဒါကိုကျွန်တော်တို့ဖန်တီးရမယ်ပြီးရင် Facebook page လိုမယ်တင်ရောက်မှုကျွန်တော် Facebook page လိုမယ်ဒါမှမဟုတ် platform တစ်ခုခုလိုမယ်ပြီးရင်ကြော်ညာကားတွေလိုမယ်ဘာလို့ကိုကဒီ product ကိုရောင်းရတော့မှာအဲ့တော့ကျွန်တော်ကြော်ညာကားကိုအမှတော့များသုံးနေတယ်တသိန်းဆိုတော့ကျွန်တော်တို့ဒေါ်လာ80လောက်သုံးလို့ရှိတယ်เนาะအဲ့တော့80လောက်မှာအနည်းဆုံး50လောက်တော့ကျွန်တော်သုံးပြီးတော့မှကျွန်တော်တို့ရအောင်လုပ်စေချင်တယ်ဒါမှမဟုတ်လို့ရှိရင် website ဒါမှမဟုတ် selling platform တစ်ခုခုနဲ့ရအောင်ပါเนาะကျွန်တော်တို့နိုင်ငံမှာတော့ Facebook ကတော့အကောင့်ဆုံးပဲ Facebook page ကနေတင်ရောက်လာတော့လေအဲ့တော့ကျွန်တော် website တွေပဲတောက်ဝယ်ရတယ်လည်းခက်ကြတာเนาะအဲ့တော့ဒါဒီ requirement တွေဖြစ်တယ် okay အဲ့တော့ကျွန်တော်နောက်ဆုံးဒီဗီဒီယိုလေးဆုံးမတက်ခင်မှာကျွန်တော်ပြောခဲ့တဲ့အတိုင်းပဲ digital business တစ်ခုစတဲ့အချိန်မှာစလုပ်တဲ့အချက် tips လေးဒါလေးတွေကိုကျွန်တော်ပြောဖို့ရှိပါတယ်အဲ့တော့ tips လေးခုကျွန်တော်ပြောချင်ပါတယ်ပထမ tips ကကြတော့ get your first sale ASAP ပထမအဦးဆုံး sales ကိုအမြန်ဆုံးရအောင်လုပ်ပါဘာလို့ဆိုလို့ရှိရင်ကျွန်တော်ပထမအဦးဆုံး sales ရဖို့လိုတယ်အဲ့တော့ပထမအဆုံး sale ပထမအဆုံးအရောင်းနဲ့ပထမအဆုံး first sale ရလိုက်ပြီဆိုလို့ရှိရင်လူက motivate လည်းဖြစ်သွားတယ်အရင်လည်းရလာတယ်တော့ပါလေအရင်နေ့တစ်ခုထပ်ရပြန်ရလာတယ်အဲ့ပထမဆုံး sales ကို first sales ကိုအမြန်ဆုံးရအောင်လုပ်ပါနော်ဒါဒီပထမ text ဖြစ်တယ်ဒုတိယ text ကကြတော့ဈေးအရင်မပေါ်ပါနဲ့ဈေးအရင်နဲ့မမြင်ပါနဲ့ဈေးကိုတကယ်ကိုယ့်ရဲ့ပေးရတဲ့အချိန်နဲ့ကိုပေးတဲ့ value ပေါ်မှာမူတည်ပြီးတော့ထားပါအဲ့တော့ဒီ tips နှစ်ခုစလုံးကကျွန်တော်တို့အရင်သဘောကျရတာ$100 startup လို့ခေါ်တဲ့ဒီကျွန်တော်တို့ဒီစာအုပ်ထဲကပေါ့နော် tips တွေဖြစ်တယ်အဲ့တော့အဓိကသူဆိုလိုတဲ့သဘောကတော့ကျွန်တော်တို့ဒီဈေးအရင်အနှိမ့်နဲ့အရင်အမြင့်ထားလို့ရှိရင်အမြင့်ရင်လည်းအရင်မလို့မဟုတ်ဘူးအရင်နှိမ့်ရင်လည်းကိုယ့်ကိုဟုတ်မဟုတ်ပါမလားဆိုတဲ့အထင်မျိုးဖြစ်နိုင်တာပေါ့အဲ့တော့ဈေးကိုမနစ်မမြင့်ကိုတက်ဖတ်ပါနော်ပြီးရင် networking လုပ်ပါအဲ့တော့ networking ကကြတော့ကျွန်တော်တို့လည်းအခုလုပ်နေတာပါပဲတကယ်ချင်းမိတ်ဆွေတွေနဲ့တွေ့တယ်နောက်ပြီးပွဲတွေသွားတယ်အခုကတော့ကိုဗစ်ဆိုပွဲတော့လို့မရဘူးကျွန်တော်ဆိုပွဲတွေသွားတယ်ပြီးရင်လူတွေနဲ့တွေ့တယ်ပြီးရင်ကျွန်တော်တကယ်ချင်းမိသားစု family အကုန်လုံးဖုန်းခေါ်တယ်ပြီးရင်ဒီကျွန်တော်ကိုယ့်ရဲ့ service အကြောင်းရှင်းပြတယ်ဒါမျိုးကျွန်တော်ပုံမှန်လုပ်တယ်ပေါ့နော်အဲ့တော့အဲ့ဒါနေကျွန်တော်စလို့ရတယ်ပတ်စံလုံးဝမကုန်ပဲနဲ့အရင်ဆုံးစလို့ရတာကိုယ့်မိသားစုနဲ့ကိုယ့်မိတ်ဆွေပဲသူတို့ကျွန်တော်ဒီ service လေးပေးနေပါတယ်ကျွန်တော်အခုမှစပေးတာဖြစ်တဲ့အတွက်စီးတက်နဲ့ပေးလို့ရတယ်ကိုတို့လည်းစီးတက်နဲ့ရမယ်အဲ့တွေနှစ်ခုတစ်ဖက်အဆင်ပြေတယ်အဲ့တော့ကျွန်တော်တို့စလုပ်ကြည့်ကြရအောင်ဘာညာဆိုပြီးတော့စပြီးရောင်းရတယ်ခုနကကျွန်တော်ပြောတဲ့ပထမဆုံး sales ကိုအမြန်ဆုံးရအောင်လုပ်ပါဆိုအဲ့နည်းနဲ့လည်းရအောင်လုပ်လို့ရတယ်နောက်ပြီး personal branding ကျွန်တော်တို့လုပ်ပါပေါ့နော် personal branding ဆိုတာကိုဒါမှမဟုတ်ကိုယ့်ရဲ့ brand ကိုမြင့်တက်အောင်လုပ်ပါအခုကျွန်တော်ဆိုလို့ရှိရင် DBS မြန်မာဆိုတဲ့ brand ကိုပဲကျွန်တော်အမြဲတမ်းမြင့်တက်အောင်လုပ်နေတယ် DBS မြန်မာရဲ့ quality နဲ့ DBS မြန်မာရဲ့ကျွန်တော်တို့ content တွေနဲ့အဲ့လိုဝန်ထမ်းတွေတော့တွားတယ်ပေါ့နော်ပုံမှန် content တွေဖန်တီးပါပုံမှန် post တွေတင်ပါလူတွေကို value ပေးပါပြီးရင်နောက်ကနေပြီးတော့မှ value တွေရပြီဆိုလို့ရှိရင်လူတွေကကိုယ့်စီကနေလမ်းလုံးဖို့ကိုယ့်စီရဲ့ကိုရောင်းတဲ့ပစ္စည်းကိုဝယ်ဖို့ကိုရောင်းတဲ့ product ကိုသုံးကြည့်ဖို့စိတ်ဝင်စားလာလိမ့်မယ်နော်အဲ့တော့ value များများပေးပြီးရင်အဲ့ value ကိုမူတည်ပြီးတော့မှလူတွေကကိုယ်စီလာလိမ့်မယ်နော်အဲ့တော့ဒါလေးလုပ်ပါโอเคဒါတော့ကျွန်တော်ပေးချင်တဲ့ test လေးခုဖြစ်ပါတယ်โอเคအဲ့တော့ဒီထိကြည့်ပြီးတော့ကျေးဇူးအများကြီးတင်ပါတယ်ဒီဗီဒီယိုတွေကနေကိုယ့်အတွက် idea တစ်ခုခုရတယ်ဆိုလို့ရှိရင်ကျွန်တော်တို့like လေးပေးခဲ့ပါပြီးရင် comment မှာကျွန်တော်အခုဘာလုပ်မလဲကျွန်တော်ဘာကူညီပေးရမလဲဆိုတာလေးကျွန်တော် comment မှာမှတ်ငယ်လို့ရပါတယ်တင်တဲ့အကြောင်းနဲ့သိချင်တဲ့ solution description ထဲမှာကျွန်တော်တင်တဲ့ link လေးထည့်ထားပေးပါလေနော်ပြီးရင်နောက်ထပ် screen မှာလည်းကျွန်တော်ကြည့်တဲ့ဗီဒီယိုလေးနှစ်ခုကိုတင်ထားပေးရရှိပါတယ်အဲ့ဒါလေးကိုလည်းကြည့်ပါကျွန်တော် channel subscribe မလုပ်ပါသေးဘူးဆိုလို့ရှိရင် subscribe လေးကျွန်တော်လုပ်ခဲ့ပေးပါโอเคအဲ့တော့ကြည့်ပြီးတော့ကျေးဇူးအများကြီးတင်ပါတယ်ရှေ့တစ်ပတ်ကြာလို့ရှိရင်ကျွန်တော်ဘာပစ္စည်းလေးအကြောင်းပြောမလဲဘာပစ္စည်းလေးကိုကျွန်တော်ပြအောင်မလဲဆိုတာလေးလည်းစိတ်ဝင်စားမှတင်ပါတယ်အဲ့တော့နောက်တင်မဲ့ဗီဒီယိုလေးတွေကိုလည်းစောင့်ကြည့်ပေးပါပြီးရင်နောက်ထပ်တခြားဗီဒီယိုseries တွေလည်းကျွန်တော်အများကြီးလာဖို့ရှိပါတယ်โอเคအဲ့တော့ stay tuned ပါကျေးဇူးအများကြီးတင်ပါတယ်မိနာရှိတဲ့နေ့ဖြစ်ပါလေ